guys, welcome back from Ali Family Channel. This is Teacher Krista. အားလုံးမင်္ဂလာပါ Ali Family Channel ကနေပြန်ပြီးတော့ကြိုဆိုလိုက်ပါတယ် Teacher ကတော့ Teacher Krista ပဲဖြစ်ပါတယ်အဲ့တော့ Teacher တို့ Headway Intermediate စာအုပ်ကိုတုံးနေပြီးတော့ကျတော့အင်္ဂလိပ်စာကိုလေ့လာလာတာ Teacher တို့ဘလောက်ကိုရောက်သွားပြီဆို Unit 5ကိုရောက်သွားပြီပေါ့နော်ဒါကတော့ Unit 5ကို Teacher တို့ပထမပိုင်းပြီးသွားပြီနောက်တစ်ပိုင်းကိုလာတာပေါ့နော် So အဲ့တော့ဒီမှာဆိုရင် Teacher တို့ဘာကိုကြည့်မှာလဲဆိုတော့ rules and custom then and now rules and custom ဆိုတာဘာကိုပြောရလဲဆိုတော့ rules ဆိုတာပါလဲစီမင်းစည်းကမ်းတွေပြောရလို့ရှိရင်ချမှတ်ထားတဲ့စီမင်းစည်းကမ်းတွေဟုတ်တယ်နော်နောက်ပြီးရင် custom ကကျတော့ delete ထုံတန်းတွေပေါ့နော်ချမှတ်ထားတာမျိုးမဟုတ်ဘဲနဲ့ဆက်ဆက်ထိန်းသိမ်းလာရင်လည်းရှိလာတဲ့ delete ထုံတန်းတွေဟုတ်ပြီနော်အဲ့တော့ then and now that ဆိုတာကအရင်တော့က and now ကကျတော့အခုပေါ့နော်အရင်ကနဲ့အခုကအကြောင်းနေခေပထမဆုံး past time ပေါ့နော်အတိတ်ကအကြောင်းတွေကိုကျွန်တော်တို့အရင်ဆုံးပြန်ကြည့်မယ်ပထမဆုံးက read about education in Victorian England so Victorian England ကျောင်းမှာပညာရေးပေါ့နော် education in England ဒီ title ကိုဖတ်မယ်တဲ့ work with a banner and choose the correct option 1 to 3ဒီမှာ1 to 3မှာ share ဒါတွေပေးထားတယ်အဲ့ဒါကိုနိုင်ရွေးပေးမယ် Okay အဲ့တော့ဒါအောင်မဖတ်ခင်မှာပထမဆုံးသူဖတ်ခိုင်းတဲ့ education in Victorian England ဒါလေးကို share နဲ့တူလာပြီးတော့ဖတ်ကြည့်မယ်So around education in Victorian England 1832 to 1901ပေါ့နော်1832ခုနှစ်ကနေပြီးတော့1901ခုနှစ်အတွင်းပညာရေးပေါ့နော်Victorian England မှာကပညာရေးပေါ့နော် So in Victorian England မှာဆိုရင် education play a very small role in most children's lives So education ပညာရေးက play a very small role ဆိုတော့တိတ်ပြီးတော့အရေးပါတဲ့ခန်းကဏ္ဍမှာမပါဝင်ခဲ့ဘူး So ကဏ္ဍတည်တည်လေးပဲပါဝင်ခဲ့တယ်ပေါ့နော် In most children's life ကလေးအများစုရဲ့ဘယ်တွေမှာ LIVEကိုဘယ်လိုအတန်ထွက်မှာလဲ life လို့ထွက်မှာဘာလို့လဲဆိုတော့သူက LIFE ရဲ့plural လေဟုတ်တယ်မလား LIVES lives လို့ဖတ်မယ် live လို့မထွက်ဘူးเนาะကလေးအများစုရဲ့ဘဝမှာပညာရေးကအရေးပါတဲ့အခန်းကဏ္ဍမှာမပါဝင်ခဲ့ဘူးလုံးဝတိမွားတဲ့အခန်းကဏ္ဍလေးအနေနဲ့ပဲပါဝင်ခဲ့ပါတယ်တဲ့ In 1814 1840မှာ only 20% of children had any schooling at all so အဲ့တော့ဘာလဲ20ရာခိုင်နှုန်းလောက်တော့ကလေးတွေကဒါဘာဖြစ်ကြရဲ့ကျောင်းတက်ကြရဲ့တဲ့အဲ့ဒီနောက်မှာတော့ in 1840 1840မှာ an education at work parts were such that children age 5 to 10 should attend school so အဲ့တော့1840မှာ an education at ဆိုတော့ဗာလေပညာရေးဥပဒေတစ်ခုက work parts so ပြထန်းလိုက်တယ်ပေါ့နော် which said that children age 5 to 9 should attend school ဘာလို့အဲ့ဟာဘာပြောလဲဆိုတော့ကလေးများအသက်ဘယ်လောက်ကနေဘယ်လောက်ထိ9နှစ်ကနေ10နှစ်ထိကလေးတွေက should attend school ကျောင်းတက်ရမယ် however many parents ignore this because they needed their children to work and earn money for their family ဒါပေမဲ့လို့မိဘအများစုကတော့ignore ဘာဖြစ်ခဲ့ကြလဲအဲ့ဒါကိုလစ်လူရှုခဲ့ကြတယ် ignore this အဲ့ဒါကိုလစ်လူရှုခဲ့တယ် because ဘာကြောင့်လဲဆိုတော့ they needed their children သူတို့ရဲ့ကလေးတွေကိုလိုအပ်တယ် to work and earn money အလုပ်လုပ်ပြီးတော့ပတ်စံရှာဖို့အတွက် for their family မိသားစုအတွက်ပေါ့နော်မိသားစုအတွက်ကလေးတွေပတ်စံရှာပေးဖို့လိုနေတယ်အားကြောင့်မကလေး education act ကိုဘာဖြစ်ခဲ့တယ်လစ်လူရှုခဲ့ကြတယ် it was only in 1880 အဲ့တော့1800ဘယ်လောက်မှာ80မှာ that school became obligatory for all children until the age of 10 with 70 or 80 pupils in a class so 1880မှာကြာဘာဖြစ်သွားလဲဆိုတော့ကျတော့ကျောင်းကဘာဖြစ်သွားလဲ became obligatory လောကတာဝန်ရမဖြစ်မနေတက်ရမယ်ပုံစံဖြစ်သွားတယ် for all children ကလေးတိုင်းအတွက် until the age of ဘယ်လောက်ထိ10အသက်10နှစ်အထိသူတို့တက်ရမယ်ပေါ့နော် with 70 or 18 pupils in a class so အတန်းတက်မှာကျောင်းသားဘယ်နှစ်ယောက်လောက်ရှိလာလဲ80တို့80တို့လောက်ရှိလာတဲ့အဲ့ဒီနောက်မှာ in 1889 1899မှာတော့1899မှာတော့ the school leaving age ကျောင်းထွက်ရမယ့် age က was raised တိုးမြင့်လိုက်တယ်ဘယ်ထိလဲဆိုတော့ to 12နှစ်ထိတိုးမြင့်လိုက်တယ်ဟုတ်ပြီနော်ဒါကဒီပညာရေးကောင်ကိုပြောတယ်အဲ့တော့ရှယ်ဒီမှာဒါလေးတွေလာပြီးတော့ option ရွေးကြည့်မယ် number 1 in 1870 1880မှာဆိုလို့ရှိရင် children from poorer family ရစရတဲ့မိသားစုကကလေးတွေကတော့တဲ့ had to ဒါမှမဟုတ် didn't have to go to school ကျောင်းသွားရတယ်ဒါမှမဟုတ်ရင်ကျောင်းသွားလို့မရဘူး
တော့ရမှာလားမသွားရဘူးလားသူတို့ကဟုတ်တယ်လေဒီမှာ1817ကငါတို့ကကွာဒီမှာ education act ထုတ်လိုက်တယ်ဒါမဲ့လို့မိဘတွေကဘာလုပ်လဲ ignore လုပ်တယ်ဘာလို့လဲဆိုတော့သူတို့ရဲ့ကလေးတွေကိုပတ်စံဆရာသေးခြင်းလို့နောက်1880မှာသူတို့ကမဖြစ်မနေတက်ရတော့တာလေဟုတ်တယ်မလားအဲ့တော့ကျတော့သူတို့ကတက်ရတယ်လားမတက်ရဘူးလားမတက်ရဘူးဖြစ်ရမှာအဲ့တော့ didn't have to ပေါ့နော်မတက်ရဘူးလို့ဖြစ်ပေးရတယ်And number 2 in 1880 1880မှာတော့1880ဆိုဘာဖြစ်သွားပြီတော့လုံးဝမဖြစ်မနေဖြစ်သွားပြီ all children had to တက်ရတယ်လုပ်ရတယ်ဒါမှမဟုတ်ရင် one allowed to ခွင့်ပြုမထားဘူး to go to school until they were 10သူတို့10နှစ်ပြည့်တဲ့အထိကျောင်းသွားရတယ်လားကျောင်းသွားဖို့ခွင့်ပြုမထားဘူးလားငါတို့10နှစ်အကြောင်းအသက်10နှစ်အထိကျောင်းသွားရမယ်လို့ပြောထားမှာလားအဲ့တော့ကြတော့ငါတို့ကဘာဖြစ်ပေးရမှာလဲ had to ထည့်ပေးရမှာပေါ့ဟုတ်တယ်နော် and in number 3 in 1899 1899မှာဆိုရင် Sharon went allowed to ကလေးတွေကိုခွင့်ပြုမထားဘူးဒါမှမဟုတ် didn't have to leave school until they were 3သူတို့အသက်12နှစ်မပြည့်မရှင်ကျောင်းကထွက်လို့မရဘူးထွက်ဖို့ခွင့်ပြုမထားဘူးလားမထွက်ကြဘူးလားသူတို့မထွက်ရှင်လို့မထွက်တာလားဒါမှမဟုတ်ခွင့်ပြုမထားတာလားYes အဓိကအပြင်ခွင့်ပြုဝင်ထားတာလေဟုတ်တယ်မလားthat school leaving age ကိုဘာဖြစ်ပလိုက်တာလဲညှင့်ပလိုက်တာ12နှစ်ထိအဲ့တော့ကျတော့သူတို့ဒီခွင့်ပြုမထားလို့ဖြစ်ပြရမယ်အဲ့တော့ one allowed to ဟုတ်ပြီနော်အဲ့တော့ဒီမှာဒီ3ကိုလေရမယ်နော်အဲ့တော့ share number 2ကိုသွားပါမယ်Number 2, read school rules 1818. So, အဲ့တော့ read school rules ကကျောင်းစည်းကမ်းတွေပေါ့နော်ဖတ်ကြည့်မယ်1818 1880တုန်းက school rules ကိုဖတ်ကြည့်မယ် What do you think was true for Victoria School? Victoria ကျောင်းအတွက်ကဘယ်ဟာတွေကမှန်မလဲ And complete done with had to ဒါမှမဟုတ်လို့ရှိရင် didn't have to ဒါမှမဟုတ်ရင် one allowed to ထည့်ပေးမယ်Okay နော်အဲ့တော့ကျတော့ number 1လေးဖတ်ကြည့်မယ် boys and girls ယောက်ျားလေးနဲ့မိန်းကလေးတွေက had to enter the school through different doors မတူညီတဲ့ပြည်ပေါက်တွေကနေ sorry တကားပေါက်ကနေဝင်ရတယ်သူယောက်ျားနဲ့မိန်းကလေးကိုအတူတူမဝင်ခိုင်းဘူးပေါ့နော်ဘာဖြစ်ရလဲဆိုတော့ကျတော့မတူညီတဲ့တကားပေါက်တွေကနေဝင်ရတယ်အဲ့ဝင်ရတာလို့ပြောမှာမလားအဲ့တော့ have to didn't have to လည်းမဟုတ်ဘူး one allowed to ခွင့်ပြုမထားလည်းမဟုတ်ဘူးဟုတ်တယ်နော်ဝင်ရတာဟုတ်ပြီနော်အဲ့ဒါကြောင့်မလို့ had to သုံးတယ် number 2 Sharon call teachers sir or man so sir or man ခေါ်ရတယ်အဲ့တော့ Sharon ကလေးတွေကသူတို့ရဲ့ဆရာတွေကိုခေါ်ရတယ်လို့ပြောမလားခေါ်ရတယ်ဆိုရင်ဗာလေ had to ပဲဖြစ်မှာပေါ့အဲ့တော့မခေါ်ရအောင်ဆိုရင် didn't have to ခေါ်ဖို့ခွင့်ပြုမထားတာဆိုရင် one allowed to လေအဲ့တော့ခေါ်ရတာဆိုတော့ Sharon ဒီမှာလဲဗာပဲထည့်ပေးရမှာလဲ had to ပဲထည့်ပေးရမယ်ဩOkay နော် and now be number 3 Sharon ask question ကလေးတွေကမေးခွန်းမေးတယ်အဲ့တော့ဒါဒီဘာဖြစ်နိုင်လဲမေးခွန်းမေးဖို့ခွင့်ပြုမထားလို့ဖြစ်နိုင်တယ်မလားဟုတ်တယ်မလားအဲ့တော့ဘာပဲဖြစ်မှာလဲ one allowed to WEIE And in number 4, the Sharon Black stand out to answer question. So ကလေးတွေကမတက်ရရတယ်မေးခွန်းအဖြေဖြေဖို့အတွက်ဟုတ်တယ်မလားအဲ့တော့ကျတော့ share ဘယ်လိုဖြေပေးရမှာလဲမတက်ရရတယ်ဆိုတော့ had to ပေါ့နောက်ပြီးရင် Sharon do any sport အကစားတစ်ခုခုဘာဖြစ်ရလဲဒီမှာ any လို့ပြောထားမှာတော့အငင်းဖြစ်ရတော့မှာဟုတ်တယ်မလား so အဲ့တော့ကျတော့ဗာလဲ didn't have to so မလုပ်ရဘူးဟုတ်တယ်နော်sorry Okay, in number 6, in the afternoon, boys do woodwork, while girls do cookies and needlework. So, အဲ့တော့ယောက်ျားလေးတွေကဘာလုပ်ရလဲဒါလုပ်ရတဲ့အချိန်မှာမိန်းကလေးတွေကဘာဖြစ်ရလဲဒါလုပ်ရတယ်အဲ့တော့ boys had to do woodwork, while girls had to do Okay, now in number 7, Sharon used their left hand for writing. So, စာရေးဖို့အတွက်သူတို့ရဲ့ပေပတ်လက်တွေကိုရေးဖို့သုံးဖို့ဘာဖြစ်မထားဘူးလဲခွင့်ပြုမထားလို့တော့မလားအဲ့တော့မသုံးကြရတော့ဖြစ်နိုင်ဘူးလေဟုတ်တယ်မလားသူတို့ရွေးချယ်ရတော့မဟုတ်ဘူးခွင့်ပြုမထားတာပဲဖြစ်မယ်အဲ့တော့ကျတော့ Sharon weren't allowed to နောက်ပြီးလို့ရှိရင်
Number 8. Female teachers blood get married. ဒါဆိုလို့ရှိရင်လည်းဆရာတို့ဒီအမျိုးသမီးဆရာမတွေဒီဘာဖြစ်ရအောင်လဲယောက်ျားမိပါဘူးအဲ့တော့ one alone to ပဲဟုတ်တယ်ဒီလို I want to get married ရမယ်နော်ဒါကတော့ school rules တွေပေါ့နော်အဲ့တော့ရှေ့ကခန်းတူတူဖြေခဲ့ကြတယ်အဲ့တော့ကျတော့ဒီမှာဆိုရင်ကျွန်တော်ဖြေခဲ့ပြီးဆိုတော့ကျတော့မှန်လားမှားလားလို့ check လုပ်မယ် okay နော်အဲ့တော့ audio လေးနားထောင်ကြည့်လိုက်မယ် 5.3 School Rules 1880 1. Boys and girls had to enter the school through different doors. 2. Children had to call teachers sir or ma'am. 3. Children weren't allowed to ask questions. 4. The children had to stand up to answer questions. 5. Children didn't have to do any sports. 6. In the afternoon, boys had to do woodwork while girls had to do cooking and needlework. 7. Children weren't allowed to use their left hand for writing. 8. Female teachers weren't allowed to get married. okay ရမယ်နော်အဲ့တော့ဒီမှာဆိုရင်ရှယ်တို့လောက်ပြီးသွားပြီပေါ့နော်အကုန်မှန်တယ်လို့ပြောရမယ်အဲ့တော့နောက်ခုသွားပါမယ်နောက်ခုမှဆိုရင်ရှယ်တို့ number 3ကိုရောက်သွားပြီဒါဘာအတွက်ဖြစ်သွားပြီလဲ present tense အတွက်ဖြစ်သွားပြီဟုတ်တယ်နော်အဲ့တော့အခုလောလောဆယ်ဖြစ်နေတဲ့ဟာတွေကိုပဲပြောရမယ်အဲ့တော့ word with banner ကြောင့်လည်းလုပ်မယ် read the lines in 1 to 10ဒီမှာ1 to 10ကိုဖတ်မယ် which ones are connected with the law ဆိုတာပါလေထုတ်ပြန်ထားတဲ့ဥပဒေတွေအဲ့ဒါနဲ့ဆက်ဆက်နေရလဲနံပါတ် B ကကျတော့ custom and manner ဒလီထုံးစံတွေသူတို့ရဲ့ဇယားတွေကြောင်းမလို့နီးနံတွေကြောင်းမလို့ဖြစ်နေတာလဲဟုတ်တယ်နော် custom and manner law လားဆိုပြီးတော့ငါတို့ခွဲပြရမယ် which are true for your country မင်းရဲ့နိုင်ငံအတွက်ဘယ်ဟာကပို့ပြီးတော့မှန်လဲဟုတ်ပြီနော်အဲ့တော့ကြတော့ share တို့လာပြီးတော့ဖတ်ကြည့်ရအောင်ဒီမှာတစ်ခုဆိုရင်ဖြေပြထားတယ်ကွာ in Britain မှာဆိုရင် you can buy cigarettes or alcohol until you're 18မင်းကအသက်18နှစ်မပြည့်မချင်း alcohol ဒါမှမဟုတ် cigarettes ဝယ်လို့မရဘူးဒါဒီပါလေ law လေဟုတ်တယ်မလား law ထုတ်ထားတာ and number B young people don't have to do military service so ကလေးငယ်တွေက military service ဆိုတာပါလေစမှုထမ်းနေစပိုင်းဆိုင်ရတယ်လုံးလို့မရဘူးဆိုဒါဒီဘာပဲလဲ customer လားသူတို့ရင်ကျေးမှုရလားမဟုတ်ဘူးဘာရဖြစ်မှာလဲဒါဒီ law နဲ့သက်ဆိုင်နေပြီဒါကွာအဲ့တော့ number 2ဒီလဲပါလဲ law ပဲပေါ့နော် the law okay now and I'll be sharing number 3 you have to order drinks at the bar in a pub So you have to order drink at the bars ဘာမှမှာရတယ် in a pack so pack ဆိုတာဘာလဲဆိုတော့အဲ့လိုမျိုးအရက်ဆိုင်လိုမျိုးကွာတော့ရက်ဆိုင်အဲ့လိုမျိုးပုံစံမျိုးကိုပြောချင်တယ်ကွာအဲ့တော့ pack မှာဆိုလို့ရှိရင်ဒီမှာဘာမှသွားမှာတယ်ဒါကြပါလေထုတ်ပြန်ထားတာ law ဟုတ်ပါမလားဥပဒေဟုတ်ပါမလားမဟုတ်ဘူးဘာဖြစ်မှာလဲcustom ပေါ့အဲ့တော့ကျတော့ဒါဒီပါလေကျတော့ custom custom and manners manner And number 4, you aren't allowed to smoke in any indoor public place. Indoor public space. So အခြေထဲမှာပေါ့နော် public area မှာဆိုလို့ရှိရင်လုံးဝ select တာခွင့်ပြုမထားဘူး။အဲ့ဒါဆိုလို့ရှိရင် share တို့ဘာဖြစ်မှာလဲ law ပဲဖြစ်မှာပေါ့။အဲ့တော့ law ဆိုတော့ Okay, you must queue at the bus stop. Bus stop မှာဆိုလို့ရှိရင်တန်းစီပေးရမယ်။ဒါလည်းဘာဖြစ်မှာလဲ custom ပဲဖြစ်မှာပေါ့။တန်းစီရမယ်ဆိုပြီးတော့ law ကြီးထုတ်ထားတာဖြစ်နိုင်ဘူးဟုတ်တယ်နော်။အဲ့တော့ကျတော့ဒါဒီပါလေ US custom and yours manner and number 6 you should say sorry if you bump into someone even if it's their fault so မင်း sorry လို့ပြောရမယ် if you bump into someone ဒီရောက်ကိုမင်းဝင်တိုင်းလို့ရှိရင် sorry လို့ပြောရမှာပဲ even if it's their fault ဒါသူတို့ရဲ့အမှားဖြစ်နေတော့မှကိုကဘာလို့ပြောပြရမလဲ sorry လို့ပြောပြရမယ်ဒါဒီပါလေ custom manner ပဲပေါ့
Okay, number 7. You are allowed to cross the road when the lights tell you not to. So မင်းမီးနေရပေါ့နော်မီးနေရမင်းကိုဖြတ်လို့မရဘူးလို့ပြောလို့ရှိရင်မင်းဒါကိုလမ်းကိုဘာဖြစ်လို့မရဘူးဖြတ်ကူလို့မရဘူးဒါကတော့ပါလေဆိုရင်သွားလိုက်နဲ့ဆိုင်လိုက်ဆိုဒါပါကြီးလေ law ပေါ့အဲ့တော့ sorry the law And number 8, you must use a mobile phone when driving. So, ကားမောင်းနေချိန်မှာ mobile phone မသုံးရဘူးဒါကတော့ပါလေ law. You shouldn't ask people how much they earn. So, သူတို့ဘယ်လောက်ငွေဝင်လဲဆိုတာကိုမင်းမမေးသင့်ဘူးဒါကတော့ပါလေယဉ်ကျေးမှုရပေါ့အဲ့တော့ကျတော့ဒါဒီပါလေ custom and sorry custom custom and ERS manner. Many school children have to wear school uniform. So ကျောင်းသားတွေအများစုကကျောင်းသားတွေကဘာဖြစ်ရမလဲကျောင်းဝတ်စုံဝတ်ရမယ်ဒါကတော့ရှယ်လို့ပါလေ custom ပဲလေ Okay, custom and manner. ရမယ်နော် Okay အဲ့တော့ချေတို့မလုပ်ကြမလဲဆိုတော့နောက်ဆုံးက discussion ကိုရောက်သွားပြီပေါ့နော် So do you agree with these statements နဲ့အောက်မှာပေးထားတဲ့ statements တွေဘယ်နှခုလဲ6ခုပေးထားရဲ့အဲ့ဒါကိုချေတို့က agree ဖြစ်လားမဖြစ်ဘူးလားဆွေးနွေးကြည့်ကြမယ် Okay နော်အဲ့တော့ပထမဆုံးတစ်ခုကပါလေ School children should be allowed to call teachers by their first name So ကလေးတွေကတဲ့သူတို့ရဲ့ဆရာတွေဆရာမတွေကို first name ခေါ်ခွင့်ရှိရဲ့တဲ့ဟုတ်တယ်နော်အဲ့တော့ဒုတိယတစ်ခုက a man doesn't need to offer his seat to a woman on a bus or train so ဗါလေယောက်ျားလေးတွေကမိန်းကလေးတွေကို bus ဒါမှမဟုတ် train မှာဆိုလို့ရှိရင်သူတို့ရဲ့ seat ကိုပေးစရာမလိုဘူးတဲ့နောက်တစ်ခုကကျတော့ You shouldn't discuss personal matter on your phone in public. So မင်းကကိုယ့်ကိုယ်တာကိစ္စတွေကိုဖုန်းနဲ့ပေါ့နော်ဖုန်းနဲ့ public area မှာdiscuss မဆွေးနွေးသင့်ဘူးတဲ့ You must get someone's permission before posting a photo or then on Facebook. So မင်းကလူတွေရဲ့ပုံကိုFacebook မှာမတင်ခင်မှာပေါ့နော်သူတို့ရဲ့ permission ခွင့်ပြုချက်ကိုတောင်းရမယ်တဲ့နောက်ခုကတော့ you don't have to get married to have children so ကလေးရဖို့အတွက်တော့မင်းလက်ထပ်နေစရာမလိုဘူးတဲ့ you mustn't cycle on that pavement ဆိုတာပါလေစင်ကြယ်လား pavement ပေါ်မှာမင်းက cycle ဆိုစပိတ်စီလို့မရဘူးတဲ့ဟုတ်ပြီနော်ဒီမှာဆိုလို့ရှိရင်statement စီပေးထားတယ်အဲ့ statement တွေပေါ်မှာကိုယ့်ရဲ့အမြင်လေးတွေကိုပြောကြည့်မယ်ပေါ့နော်ဒါကိုတော့ share နဲ့တူတူလုပ်လို့မရတော့ဘူးအဲ့တော့ကျောင်းသားတွေကိုယ့်တာကိုvideo လေးကိုခဏ pause လုပ်မယ် pause လုပ်ပြီးတော့ပြောကြည့်ကြမယ်ဒီနော်အဲ့တော့ share တို့နောက်ခုဆက်ပြီးတော့သွားပါမယ်နောက်ခုမှဘာရောက်သွားပြီလဲဆိုတော့ listening and speaking ဒီမှာဆိုရင်ကျွန်တော်ကဘာလုပ်ရမလဲဆိုတော့ဒီမှာ rules for life ဆိုဘဝအတွက်တည်တဲ့ rules တွေပေါ့နော် rules ဆိုတော့စီကံနေတို့နီလန်းနေတို့နေထိုင်မှုလမ်းတွေဒါတွေပြောတယ် Okay အဲ့တော့ number 1 look at the rules for life အဲ့မှာပေးထားတဲ့ rules တွေကိုကြည့်မယ်တဲ့ Which 3 do you like most အဲ့ချက်ကဘယ်ဟာကိုအကြိုက်ဆုံးလဲ Okay ကျွန်တော်ကအကြိုက်ဆုံးရွေးဖို့အတွက်ဆိုအရင်ဆုံးဘာလုပ်ရမှာလဲဖတ်ကြည့်ရမှာပေါ့အဲ့တော့ number 8လေးဖတ်ကြည့်မယ် You must just make permanent decision on temporary feelings so you must make မလုပ်ရဘူး permanent decision ဆိုတော့ဗာလေလုံးဝတည်မြဲသွားမယ်ဆိုရေရှည်ပေါ့နော်ရေရှည်ဆုံးဖြတ်ချက်တွေမလုပ်တင်ဘူး on temporary feeling temporary ဆိုတာဗာလေရေတူလေဆိုခဏလေးဖြစ်တဲ့ခံစားချက်ပေါ်မှာမူတည်ပြီးတော့ကြာကြီးအတွက်ဆုံးဖြတ်ချက်တွေကိုမလုပ်ရဘူးတဲ့Number 2 you need to learn to be happy with yourself. There is no one else you will have to spend more time with. So မင်းကကိုယ့်ဘာသာကိုပေါ့နော် with yourself ကိုယ့်ဘာသာကိုပျော်နေတတ်ဖို့သင်ယူရမယ် There is no one elseဘယ်သူမှမရှိဘူး you will have to spend more time with မင်းနဲ့အချိန်တူတူပို့ပြီးတော့ကုန်မှုအတွက်မင်းကလွယ်ပြီးတော့ဘယ်သူမှမရှိဘူးအဲ့ဒီတော့ကိုယ့်ဘာသာကိုတရားထဲပျော်နေတတ်ဖို့ကြိုးစားရမယ်And number 6, you can't just keep mourning about not winning life's lottery. You need to buy the tickets. So, you can't just keep mourning. ဒါကဘာပြောလဲဆိုမင်းကညညူနေလို့စက်ပြီးတော့ညညူနေလို့မရဘူးညညူနေတော့နဲ့မရဘူး about not winning life's lottery. ဘဝရဲ့ထီပေါ့နော်တင်းထီကြီးမပေါက်ဘူးဆိုပြီးတော့ကြတော့ညညူနေလို့မရဘူးတဲ့ you need to buy the ticket ဘာဖြစ်ရမှာလဲလက်မှတ်ဝယ်ရမှာထီလက်မှတ်မဝယ်ဘဲနဲ့ထီမပေါက်ဆိုပြီးညနေလို့မရဘူးတဲ့
And number D, you must remember that what other people think of you is none of your business. So, me, baby time, me, mat haya me bono. So, that what other people think of you, the shadow, me, a jango, but 3 less raga is none of your business. Me, never sign, so be me, me. The farther away the remote control is, the more you will like what's on TV. So, me got remote control now, really, me got TV ma palani lani yao, the wajali web Alright, number F. You got to dance like no one is watching, like love like you have never been hurt, sing like no one is singing, listening, and live like it's heaven on earth. Okay, you got to dance like no one is watching, laugh like you've never been hurt, sing like no one is listening, and live like it's heaven on earth. Okay, now, you have got to dance. Like no one is watching. But do my chimney the logo no game. Now be love like you've never been hot. Managing Budalumio go at the Shijak Managing Budalumio Chiame. Sing like no one is listening. But do my name at Howney the Lumio. The Shintoame and live like it's heaven on earth. Gaga, Kababa Aganzo Nia, Heaven so be a 3 beyond Maruga, ni Hayame. Daddy is like not to care the environment or the surrounding bono. So but when you must I go away. And number G. It's better to have questions you can answer than answer you can questions. Okay, ဒီမှာဆိုရင် so မိခွန်းနေရှိတာကောင်းတယ်ပေါ့နော်ကိုမဖြေနိုင်တဲ့မိခွန်းရှိတာကောင်းတယ် then answer you can question မိခွန်းမထုတ်နိုင်တဲ့အဖြေလေးရှိနေတာထက် H. So life can only be understood by word, but it must be lived forward. So ဘဝကဘာဖြစ်ရမှာလဲ understood နားလည်ရမယ်နောက်ပြန်ပြီးတော့နားလည်ရမယ်ဒါပဲလို့ရှေ့ဆက်ပြီးတော့နေထိုင်သွားရမယ် Number I, you should just accept that some days you are the pigeon and some days you are the statues. Okay, ဒီမှာဆိုရင်မင်းကတချို့နေရက်တွေမှာpigeon ပါလေခိုဖြစ်ပြီးတော့ some days တချို့နေရာတွေမှာဆိုရင်တော့မင်းက stage ပေါ့နော်ဒီရုပ်ထုဖြစ်နေတယ်လို့မျိုးရုပ်ထုလိုမျိုးဖြစ်နေရဆိုတာကိုမင်းကဘာဖြစ်နိုင်ရမလဲလက်ခံနိုင်ရမယ် okay ဒီမှာဆိုရင်သူပြထားတဲ့ပုံလေးကိုပဲကြည့်လိုက်ဒီမှာ pigeon ဒီမှာပါလေ stage so pigeon ဆိုလို့ရှိရင်ကိုသွားချင်နေရသွားနိုင်တယ်ဟုတ်တယ်နော်ကိုပြန်တန်းချင်လို့ပြန်တန်းနိုင်တယ်ဒါဒီသူ့ရဲ့ဘာခိုရဲ့ဘဝလေဟုတ်တယ်မလားအဲ့လိုမျိုးကိုယ့်ဘာသာကိုလို့ရှိရင်လည်းလုပ်ပြီးတော့ကိုပြောချင်တယ်လို့ပြောနိုင်တဲ့နေ့ရက်လည်းရှိတယ်လို့ stage လိုမျိုးလုံးဝဒီညိုင်းမှာထိုင်ပြီးတော့လက်မိုင်ကြပြီးတော့ဘာမှလည်းမလုပ်နိုင်မရှာနိုင်ဖြစ်နေတဲ့နေ့လည်းရှိနိုင်တယ်ဆိုတာကိုဘာဖြစ်နိုင်ရမလဲလက်ခံနိုင်ရမယ်တဲ့ okay ဒါကတော့ရှယ်တို့so life ရဲ့ rules တွေပေါ့နော်ဒီမှာပေးထားတယ်အဲ့တော့ဘယ်ဟာကိုကြိတ်ဆုံးလဲ so ဘာကြောင့်ကြိတ်တာလဲပေါ့နော်အဲ့ဒါလေးစဉ်းစားပြီးတော့ကျတော့ရှယ်တို့ပြောကြည့်မယ်နားလေးပြောကြည့်မယ်ပြီးလို့ရှိရင် share နောက်ဖို့သွားပါမယ်နောက်မှ share ဘာလုပ်ရမလဲဆိုတော့ listen to 4 people talking about the rules so အပေါ် rules တွေအကြောင်းကိုလူ၄ယောက်ကပြောမှာ Which are the quotes A to I do they talk about so အဲ့မှာဒီမှာ A to I ကိုသူတို့ကဘာတွေပြောလဲပေါ့နော်ဒီမှာဆိုရင် Ellie Danny Amanda Mark so သူတို့၄ယောက်ကပြောမယ်သူတို့ကအမ Ellie ဆိုရင်ပြောပြထားပြီးသားဘာကိုပြောမှာလဲ F ကိုပြောမှာတဲ့ဟုတ်တယ်နော်အဲ့တော့ကျန်တဲ့သူတွေကဟောဘာတွေပြောမလဲဆိုတာကိုနားထောင်ပြီးတော့ share လုပ်ဖြေပြီးပြီ okay နော်အဲ့တော့ share က video လောက်လိုက်မယ်ပုံရOkay, that's what we have now. So, yeah, she got 5.4 လေးဖွင့်လိုက်ပါမယ် 5.4 Rules for Life 1. Ellie. Oh, I love this quote so much. I think about it every time I'm on the dance floor. It's definitely the best way to have a good time. Well, other people aren't really paying attention to how I'm dancing, are they? They're all worrying about how well they're dancing. Now, the bit about loving, that's easier said than done. It's a lovely idea, but unfortunately human beings do have a very long memory for being hurt. And the singing bit, I can do that, no problem, in the shower. I know my family can hear me singing, but they never complain, probably because they're even worse singers than I am. 2. Dan.
It makes me smile, that quote. I'd heard it before, actually, as a joke, about this man, Michael. He's very religious, but he's always moaning while he's praying to God and complaining that his prayers are never answered. He keeps saying, "Look, God, you don't have to answer all my prayers, but how about just this one thing? I mean, it happens to someone every week, so why can't it be me?" After years of this, God finally loses his patience and speaks to the man. "Michael, you've got to help me out here. Just buy a ticket, will you?" It's good because it shows that when we moan about our lives and say we're fed up with the way things are, we can't just sit and wait for new opportunities to come to us. We've got to do our bit too. 3. Amanda. Oh, I know that one. It's a quote from Kierkegaard, the philosopher. I kind of hate it, actually, because it's one of the things I find most difficult about life. I mean, you learn lessons from what you've done wrong, but you can't go back and do it again and do it better. So, yes, as he says, we have to live life forwards, but I'm sorry. Sometimes I can't help desperately wishing I could go back and do something again and get it all right. 4. Mark. Both of these quotes really make me laugh. That one's actually true. If I see that the remote is on the other armchair, I will sometimes stay with the program longer, and I might then change my mind about switching over. And it says something about modern life, the amount of choice we have, and how easy it is to keep switching from one thing to another. I'm just ancient enough to remember when there were only 3 or 4 TV channels, and you had to walk over to the TV to change them. So you didn't very often. And the internet doesn't help. "Oh, I'm bored with this article." Click. Here's something else. I'm getting bored again. Click. I think this other quote is my favourite, though. It's hilarious. Things do seem to go a certain way on different days, don't they? And I'm certainly having a statue day today. Okay. 5. အဲ့တော့ဒီမှာဆိုလို့ရှိရင်ပြီးသွားပြီเนาะအဲ့တော့ကျတော့ကျမရဲ့အနေနဲ့ဖြေရတာကြာမယ်ခင်ဗျာအဲ့တော့ရှင်းကဒါကိုနောက်ထပ်ပြီးတော့ရှင်းတဲ့သူနားမထောင်ဘဲနဲ့အဖြေဝဲပြပြလိုက်မယ်เนาะဘာလို့လဲဆိုတော့နောက်ကဟာတို့ကထပ်ပြီးတော့နားထောင်ရအောင်လားဆိုတော့ Okay အဲ့တော့ဂျန်ကဘာကိုပြောသွားလဲဆိုတော့ကွာ तू က example လေးနဲ့တောင်ပြောသွားသေးတယ်ကွာ तू ကဗာလေအဲ့ဟာကိုကြားဘူးတယ် Michael ဆိုတဲ့တယောက်ကအဲ့လိုမျိုးဖျားကိုဗာလေအဲ့လိုမျိုးတောင်းနေရမျိုး तू ပုံမြင်ကြားဘူးတယ်ဟုတ်တယ်နော် joke အနေနဲ့ကြားဘူးတယ်ပြောရဲဒါဒီဘာကြောင်းလဲဒီပေါက်တဲ့ကြောင်းလေဟုတ်တယ်မလားအဲ့တော့ဒါက C နော် C ရ capital letter နဲ့ရမယ် Okay နောက်ခုဆိုရင် Amanda ကရောဘာကြောင်းပြောတာလဲဆိုတော့ကျတော့ Amanda က H ပေါ့နော် तू က understand လို့ backward ကိုနားလည်ရမယ်ဒါပေမဲ့ forward နေရမယ်ဆိုတာဟုတ်တယ်ဒါပေမဲ့ तू ကတိတ်ပြီးတော့မနေနိုင်ဘူးပေါ့နော် तू စူးစမ်းနေရတယ်လို့ပြောတယ်ဒါက Amanda ဒီ H ကိုပြောတာ Okay နော် H and I'll be a Mark ကပထမဆုံးဘာကိုပြောတာလဲဆိုတော့ဒီ remote control အကြောင်းပြောတာဟုတ်တယ်မလား so modern days ကဒီလိုပဲပေါ့နော်အဲ့တော့ဒါဒီ E ကိုပထမဆုံးပြောတာရဲ့နောက်ပြီးရင်သူဘာပြောသေးလဲဆိုတော့ number I ကိုပြောတယ်ပြီးတော့နောက်ဆုံးမှာပါလဲ I have a schedule day today ဒီနေ့တော့ဘာဖြစ်နေရလဲ schedule day ဖြစ်နေရလို့သူပြောတာဟုတ်တယ်နော် Okay အဲ့တော့နောက်တစ်ခုသွားပါမယ်